ဒီမှာပါတဲ့ဇလန်အရာဖတ်ကြည့်တဲ့အချိန်မှာလည်းဘယ်အောင်အတွက် လူတိုင်းနေရာတိုင်းနဲ့လိုက်ဖက်တင်နေပါတယ်ခန္ဓာစုံသောအလာတိုင်းလက်ကီတိုင်းမိုးစိန်လက်ကားတိုင်းကြီးရဲ့ချက်ဖလက်ကားတိကြီးနဲ့ချက်သိန်း300ကန်ထူးရှင်ရွေးချယ်ပွဲကြီးကိုဇန်နဝါရီလ27ရက်နေ့နဲ့နှစ်နေ့နိုဗိုတက်ဟိုတယ်ကြီးမှာကျင်းပသွားမယ်အထိမ်းအမှတ်အနေနဲ့40%+++ရှော့စင်းများနဲ့ရောင်းချပေးနေတဲ့အကြောင်းသတင်းကောင်းပါလိုက်ပါတယ် တမင်းမြေမောကမဟာအက်ပလီကေးရှင်းမှာပေါ့နော်အဲနှစ်ရက်နှစ်တလပိုင်း2023ကျရင်စပြီးပြမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီနောက်ဒီနှစ်သစ်မှာပေါ့နော်နှစ်သစ်လေးမှာနှစ်သစ်နှစ်ရက်နေ့မှာစပြီးပြပါမယ်မဟာဒီကေးရှင်းမှာကျွန်တော်ကဒီကားမှာဟိုမျိုးနည်းဟိုအချက်ကြီးတာပဲပေါ့နော်အချက်ကြီးတွေနဲ့ဟိုပုံစံမတူဘူးပေါ့နော်နည်းသွေးအေးမဲ့ပုံစံမျိုးပေါက်တယ်ပေါ့ဒီကားလည်းပေ
ကျွန်တော်ကတော့ကိုယ်ထွက်တာပေါ့နော်တခြားကအဲ့ဆက်မိုးရီဖြူကကြတော့ဟိုသူကဟိုချစ်ဖို့ကောင်းတယ်တော်လို့သူ့အမှုရလေးရပြီးတော့ဟိုဖြူစင်နေပေါ့နော်နောက်ပြီးတော့နေသူရင်ကသူ့ရဲ့ချစ်ဦးဖြစ်တယ်သူနေသူရင်အရင်ချစ်တယ်ပေါ့နော်ဒါမဲ့တော့လိုအပ်တဲ့အချိန်ကျရင်လဲလို ကွေးချန်နဲ့ဒီကားမှာဆုံးဘူးရပါတော့အရင်တော့ကလည်းတခါမှအလိုတခြားအလိုတွေလည်းမလုပ်ဘူး ဒီကလေးဟိုပေါ့ဒီပြောလို့ပဲခုနကဟိုကာရက်တာနဲ့သူနဲ့ဒါဟိုစံစံညွှန်းဖတ်ကြည့်တဲ့အချိန်မှာသူနဲ့လေကွက်တီလိုက်တယ်ပေါ့ဒီတကယ်တကယ်ရိုက်တဲ့အချိန်မှာလည်းတကယ်လို့ရတယ်တကယ်တိုင်းနေနေနဲ့အဖေးကိုကြံပြတယ်ပေါ့ဒီလည်းအရင်ကြိုးစားတယ်သူအရင်ကြိုးသူအရင်လုပ်တော့ကျွန်တော်လည်းတော့အရင်ကြိုးစားပြီးလိုက်လို့ပါအခုသူတော်တော်ကြိုးစားပါရှေ့ကသမီးဆိုးရဲ့မှာကြတော့ဒီမျိုးဂျူးပြပ
လက်ခါတော့လူမရှိသူကဒါတဘာဝပုံစံလေးပဲပေါ့သူတေးဆောင်ရတယ်ဆိုတော့ဒါတတ်ဆုံးတော့လေလို့ပြောတော့ပြောလို့ရပါတယ်ချီးလက်ချီးကြည့်ပါလေတကယ်ပါသူတို့ထဲမှာပလဲတွယ်ဆိုတဲ့တငယ်ချင်းဆိုတာမရှိဘူးထွက်သွားမှုတော့တောင်းတကကိုယ်ထက်မပြောနဲ့မကျင်နေတဲ့ထားရရရဘရရတယ်ဗျာရရရရဘုတ်ကျင်နေတယ်ကိုရရဒီမက်စကန်အဲ့ဘောဒါတော့ဒီကားမှာအမှတ်တရသဘာလဲဆိုတော့စတမ်ပါချက်မနေ့ဟောဘောမနေ့9နိုင်လောက်ကကြိုက်တယ်နောက်နေ့မနေ့10နိုင်ပါပြီးရတာတော့ဒီကားတဲ့အမှတ်တရဟိုရိုမန့်စ်ခန်းတွေရောဒီဒရမာခန်းတွေရောဟောမှာအဲ့ဒါတော့တကယ်အကြီးမားဆုံးအမှတ်တရ
ီတော့ဒီ romance camp မှာလည်းဒီကျွန်တော်ညကကြာကောင်းချမ်းလူတော့တိုက်တာကောင်းချမ်းသင်ကြားပြီးတဲ့အတိုင်းသူစိတ်ထဲမှာသူခံစားချက်ဖြစ်စေခြင်းတဲ့အတိုင်းပေါ့ဒါကျွန်တော်ညကလည်းကြာအကောင်းဆုံးဖြစ်အောင်တော့ dynamic နဲ့ကြိုးစားထားကြတယ်အရင်တော့ level on မမေးဘူးဒါဘာလို့ဆိုတော့မွေးပြငယ်သေးအဲမွေးပြ23လောက်ပဲရှိသေးတယ်ဆိုတော့ဟိုဘိုင်းအောင်ထထောင်ငယ်သေးပေါ့နော်ဘိုင်းအောင်တက်ထထောင်ငယ်သေးတော့ဟိုသူကလည်းဒါပထမဆုံးအချစ်ချူးနေပဲသူကပထမဆုံးသူလက်ထလိုက်တာဆိုတော့ဟိုသူကိုယ်ကလည်းဘယ်လိုခေါ်မလဲသူရဲ့ first experience အကုန်လုံး first experience တွေဖြစ်နေရပေါ့ဆိုတော့ဟိုသူ့နေရာပဲဝင်ပြီးစူးစမ်းပြီးခန်းစားကြည့်ရဲ့နောက်ဟိုအရင်ကိုနဲ့ကွာဟနေလို့လည်းသိမထင်ရဘူးပေါ့နော်ဒါပေမဲ့တချို့ຢာရကြလည်းလိုက်ပြီးလေးလာခဲ့ရပေါ့အဲ့လိုမျိုးတော့အလုပ်ကလည်းဟိုစကဲကိုကြီးကျန်းပုံကြည့်လိုက်ခဲ့ရလို့ script reading တွေပါရေးဘယ်အောင်လို့လုပ်တယ်လို့ pre production or training တွေပါရေးစင်ခဲ့ရအာကိုကြီးကျန်းတော့အေးရပဲလို့ပေါ့အနေဘယ်အောင်ကွယ်လဲအမှန်တမ်းပြောရင်ဟိုဟိုအစပိုင်းဆိုအနေအေးရများရပေါ့နော်ဟိုဂီးနီမှသာစကားများရဆိုတော့ဘယ်အောင်အဲဆိုနားလေ type ကိုနားလေရောဘယ်အောင်ဒီကျွန်တော်ကကိုကူနေတော့အဲ့ကြမ်းပဲပေါ့ဒီကမ်းနဲ့စကားတစ်လုံးနဲ့လုံးမထောက်ဘူးသူများတကယ်အလုပ်လုပ်ပါပြီတကယ်ပြောပြီဆိုတော့ပြောပါလိမ့်မယ်ဟိုတလုံးနဲ့ပတ်သက်တာတော့လိုအပ်တာပေါ့နော်လိုအပ်တာဆိုရင်တော့ကျွန်တော်ပြောတယ်ပေါ့ဟိုအလုပ်မျိုးအလုပ်ပြောမယ်ပေါ့ကိုဒီတိုင်းဒီတက်တာပေါ့နော်ခြေတာလည်းမဟုတ်ဘူးဒီတိုင်းပဲဒီပေါ့ကိုတခါကြလို့ချင်းဒီတိုင်းပဲအလုပ်ကိုပြီးရကိုပေါ့အလုပ်မျိုးနေတတ်တဲ့အချင်းပေါ့လေသူလည်းသူလည်းအေးတယ်လည်းဘယ်လည်းသူရေးတယ်တော့တော့ဒီနှစ်ယောက်ဆိုကျွန်တော်လည်းနားလေဒီနေ့ဆိုအဲ့လိုမျိုးဆိုတော့သူနေတာလည်းရတော့ကျွန်တော်တို့ရိုင်းနေတဲ့ပြည်ပြည်တော့မှရှင်းနေလာတော့ရှင်းနေလာပြီးမှဒီကျွန်တော်တို့ဒီဇာလန်းနဲ့မှပါတဲ့ဟာဒီတိုင်းမင်းနဲ့ချင်းတော့ပြောပြီးတော့မှစကားပြောပြတာရှိတယ်ဒီလည်းအေးကမစိုးရတော့ကျွန်တော်တို့ဒီ rehearsal မှာတည်းကမိပါတယ်မိတယ်သူကလည်းဒါအလုပ်လုပ်တဲ့ချင်းပေါ့အကြမ်းလုပ်ကျွန်တော်ကျွန်တော်လည်းလွတ်လွတ်လပ်လပ်ချင်လို့အားမလားသူလည်းအားမလားအဲ့လိုပေါ့ပြီးတော့မှပြန်တောင်းမနိုင်တာပဲရှိတယ်ဟုတ်ကဲ့ကျွန်တော်တို့အဲ့လိုမျိုးသေချာဆိုတော့စကားတာသိတာမှပြောကြပြီးမယ်တကယ်ကာရိုက်တာနဲ့အလုပ်လုပ်အောင်မယ့်အချိန်တိုင်းဆိုကျွန်တော်တို့ဒါသေချာကြည့်သေချာပြောတယ်သေချာလုပ်တယ်ဘာဟာစင်မာလည်းမြည်ပါဘူးရှိန်တယ်လို့လည်းမဟုတ်တော့ပါဘူးကွာဒီဒီတိုင်းနဲ့သူ့ကိုနေတတ်တာကျွန်တော်တို့လည်းဒီတိုင်းနဲ့နေတတ်တယ်ကျေးဇူးအဲ့ဒါပြန်ပါအဲ့ဒီအေးရသူအချင်းချင်းဆိုတော့နားလေဟိုနားလေဒါပေမဲ့ကိုကြီးကပြောသလိုပဲပေါ့အလုပ်လုပ်တဲ့အခါကျရင်တော့ဘယ်အောင်ကဟိုအစွမ်းကုန်ကိုကတက်နေတယ်များတော့ပြီးပြီးတော့ကြိုးစားကြရဲအနောက်ပိုင်းကျအလုပ်လုပ်ရင်းနဲ့မနေ့ပိုင်းဘယ်အောင် rehearsal ရက်ကလည်းရှိရဲရှိရော rehearsal မှာခဲ့ရအောင် chemistry မိဖို့ကြိုးစားရဲလူရရှိလေကောင်ချမ်းပြောပြရဲအဲနေ့အောင်လုံးကလည်းကြိုတင်ပြင်ဆင်ကြရဲဆိုတော့ကိုကြီးကဆိုလဲဟို pre production မှာခဲ့ရအောင်တခြားလုံးကပေါ့နော်ဟိုအလုံးကကြိုးစားကြရဲဆိုတော့အိုက်ခဲကလူရရှိရင်တခါလေးပြင်ဆင်ကြမယ်ဆိုပြီး chemistry ဘိုင်းရောတေချာကြိုးစားကြရတကယ်ရိုက်တဲ့ချိန်မှာလဲပို့ပြီးတော့တကယ်ရိုက်နေတဲ့အခါကျပို့ပြီးတော့ဟိုပေါ့ chemistry ကခံစားရအောင်ပေါ့ဟုတ်ဟုတ်ဒီဘာပဲကျွန်တော်ကတော့ကျွန်တော်ပုံစံသိရတာဒီတိုင်းဒီတိုင်းပေါ့ချီချီကဒီဥဆောင်ပေမဲ့ဒီတိုင်းပေါ့ပဲတမီမီမိုးဇလန်ဒရလီကိုမဟာ application မှာနေ့ရက်နေ့တစ်လပိုင်းနေစပြီးပြသမှာဖြစ်ပါတယ်။တမီမီမိုးအဖွဲ့သားရဲ့အားလုံးအစွမ်းကုန်ကြိုးစားထားကြပါတယ်။အဲ့ဒါကြောင့်ကြည့်ရှုရသူတွေလည်းကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်ဟုတ်။ဟုတ်ပါတယ်ကျွန်တော်တို့ကောင်ချမ်းလူကတရားဆောက်တရားကိုအောင်ချမ်းလူပြောဒီမှာလေးပိုင်းအောင်ချဲကျွန်တော်ပြောကျွန်တော်တို့တိုင်းနိုင်ငံဆိုကိုကိုတို့ကိုကြောထက်လို့အများကြီးပဲပေါ့နော်ကျွန်တော်တို့အဖွဲ့သားတွေတိုင်းနိုင်ငံအားလုံးကြိုးစားထားတဲ့ကာလီဖြစ်တဲ့အတွက်ဒါမြန်မာ application မှာနေရာတိုင်းစောင့်ကြည့်ကြည့်ရှုပါပြီးကြတော့အလုံးမိတ်ပါပါ။ဟောလက်တက်မှာအားလုံးပဲဖေးချန်လာခြင်းကိုကြီးချန်လာခြင်းနဲ့ပြည့်စုံပြီးပါပြီ။ဟောတော်ရဆန္ဒများတစ်ထက်လည်းပြီးပါပါသေး။ဆန္ဒနဲ့ဘဝတစ်ထက်လုံးဟောဆန္ဒနဲ့ဘဝလည်းအများစုတစ်ထက်လေးကြာကြပါသေးလို့ဆုတောင်းပေးပါ။2023နှစ်တမအားလုံးကျန်းမာပျော်ရွှင်ပြီးခင်ကြပါစေလို့ဆုတောင်းချပါရှင်။